အော်စကာဆုရွေးချယ်ရာမှာပါဝင်တဲ့ The Academy of Motion Picture Arts and Science အဖွဲ့ရဲ့အုပ်ချုပ်သူဒါရိုက်တာအဖွဲ့ဝင်တွေရဲ့ထောက်ခံအားပေးမှုနဲ့ Bicos B နဲ့ Roman Polanski တို့ကိုအဖွဲ့ဝင်အဖြစ်ကဖိတ်ရှားလိုက်ပါတယ်။ဒီအဖွဲ့စီရဲ့အုပ်ချုပ်သူတွေဟာအင်ကာနိညာတို့ကတွေ့ဆုံခဲ့ပြီးသူတို့ရဲ့အစဉ်လိုက်စီမံခန့်ခွဲမှုတွေပေါ်မူတင်ပြီးမဲပေးဆုံးဖြတ်ဖို့သဘောတူခဲ့ကြတယ်လို့ဒီရုပ်ရှင် Academy ကမေလ3ရက်နေ့မှာပြောလိုက်ပါတယ်။ Oscar ဆုပေးရွေးချယ်ရာမှာလည်းပါဝင်တဲ့ဒီအဖွဲ့စီဟာပြီးခဲ့တဲ့အောက်တိုဘာလတုန်းကလည်း Harvey Weinstein ကိုသူ့ကိုပေးအပ်ထားတဲ့အဖွဲ့ဝင်နေရာကနေဖိတ်ရှားပြစ်ခဲ့ပါတယ်။အရင်တုန်းကဒီအကယ်ဒမီအဖွဲ့စီကနေထုတ်ပယ်ခံရခဲ့ဘူးသူကတော့ကာမင်ကာရီဒီဖြစ်ပြီးဒီတရုတ်ဆောင်အဖွဲ့ဝင်ဟာ2004ခုနှစ်တုန်းကအော်စကာဆုအတွက်ရွေးချယ်ပေးမဲ့ DVD ရုပ်ရှင်နဲ့ TV စီးရီးတွေကိုညှင်းပွားဖွယ်ရာကူးယူဖြန့်ဝေခဲ့တဲ့အတွက်အဖွဲ့ကနေထုတ်ပယ်ခံခဲ့ရတာပါ။ပူလန်စကီကတော့1988ခုနှစ်တုန်းကအရွယ်မရောက်သေးသူကိုတရားမဝင်လိမ်ဆက်ဆံခဲ့တဲ့အတွက်တရားရုံးမှာအပြစ်ရှိကြောင်းရှောက်လေချက်ပေးပြီးတင်းချောင်ဖက်ပြခဲ့တဲ့အတွက်အမေရိကန်နိုင်ငံကနေဝရမ်းပြေးဖြစ်တက်မှတ်ခံထားရတာလည်းဖြစ်ပါတယ်။ Cosby ကတော့ပန်ဆယ်ဗေးနီးယားပြည်နယ်မှာလိမ်ပိုင်းဆရာစော်ကားခဲ့မှုအတွက်ပြီးခဲ့တဲ့အပကအပြစ်ရှိကြောင်းချမှတ်ခံခဲ့ရတာလည်းဖြစ်ပါတယ်။